အလုံးမင်္ဂလာပါအင်ဂျင်နီယာအက်ဂျူကေးရှင်းမှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့G7 သင်ယူအခန်းနှစ်ရဲ့လမ်းစဉ်21ဝက်ဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်3မှာဆိုရင်အောက်ပါ2ဤအကြီးဆုံးပုံစံကွဲခင်းကို2 square into 3 square ne 2 square into 3 power 4 လို့ပေးထားပါတယ်။နံပါတ်ကကြီးမှာဆိုရင်ဆရာတို့သုတ္တစာကွဲကိန်းခွဲပြီးသားပါ။ထို့ခွဲပြီးသားသုတ္တစာကွဲကိန်းတဲမှာမှ2တာကိုရှာပြီးတော့အငယ်ဆုံးကိုယူပေးမှာပဲဖြစ်ပါတယ်။2 2ပါတယ်။အငယ်ဆုံးကိုယူပါမယ်။ကြီးတာငယ်တာမရှိသည့်အတွက်တစ်ချိန်မဲယူပါမယ်။2 square into ပါ။ဒီမှာဆရာတို့3လဲ2ပါတယ်။ကြီးတာငယ်တာရှိလဲကြီးတဲ့အခါမှာငယ်တာရှိပါတယ်။ထို့ကြောင့် 2ဒါကိုရှာအငယ်ဆုံးကိုယူလို့ပြောသည့်အတွက်3 square ကိုယူပေးမှာပဲဖြစ်ပါတယ်။2နှစ်ထက်က4ပါ3နှစ်ထက်က6ပါ4 4 into 3 square into 5 square ne 2 square into 3 cube into 7 square လို့ပေးထားပါတယ်။ပေးထားသောစာကွဲကိန်းများသည့်သုတ္တစာကွဲကိန်းဖြစ်သည့်အတွက်ထပ်မံခွဲပေးစရာမလိုပါဘူး။ထို့သုတ္တကိန်းတွေထဲမှာမှ 2ဒါကိုရှာတဲ့အခါမှာ2 2ပါတယ်။အငယ်ဆုံးကိုယူမှာဖြစ်သည့်အတွက်2 square ကိုယူပါတယ်into ပါ။နောက်ထပ်2ဒါသည် 3 2ပါတယ်။အငယ်ဆုံးကိုယူတဲ့အခါမှာ 3 square ပဲဖြစ်ပါတယ်။နောက်ထပ်2ဒါရှိသေးလားကြည့်တဲ့အခါမှာ2ဒါမရှိတော့ပါဘူး။ထို့ကြောင့် 2 နှစ်ထပ်သည် 4 ပါ။3 နှစ်ထပ်သည် 6 ပါ။4 4 3 6ရရှိလာတော့အကြီးဆုံးပုံစံကွဲကိန်းသည် 37ပဲဖြစ်ပါတယ်။နံပါတ်ကငယ် 3 square into 5 cube into 11 ne 2 power 4 into 3 cube into 11 square လို့ပေးထားပါတယ်။ဂိန်းတစ်ခုစီဤစာကွဲကိန်းများသည် သုတ္တဂိန်ဖြစ်သည့်အတွက်ထပ်မံခွဲပြေးစရာမလိုပါဘူး။ထို့ကြောင့် 2ဒါကိုရှာအငယ်ဆုံးကိုယူပါမယ်။2ဒါကိုရှာတဲ့အခါမှာ 3 2ပါတယ်။အငယ်ဆုံးကိုယူမှာဖြစ်သည့်အတွက် 3 square ပါ into ပါ။နောက်ထပ်2ဒါရှိလာကြည့်တဲ့အခါမှာ 11 2ပါတယ်။ကြီးတာငယ်တာရှိပါတယ်။ငယ်ဆုံးကိုယူမှာဖြစ်သည့်အတွက် 11ပဲဖြစ်ပါတယ်။နောက်ထပ်2ဒါရှိလာကြည့်တဲ့အခါမှာ 2ဒါမရှိတော့ပါဘူး။ထို့ကြောင့် 3 square ဒီ9မှာ9နဲ့11နဲ့မျှော်ရင်99ပဲဖြစ်ပါတယ်။ထို့ကြောင့်ရရှိလာသောအကြီးဆုံးပုံစာကွဲကိန်းဒီ99ပါ။နံပါတ်ကကြီး3 square into 6 square into 8 square ne 4 square into 5 square into 9လို့ပေးထားပါတယ်။သုတ္တစာကွဲကိန်းနည်းဖြင့်စာကွဲကိန်းခွဲပါလို့ပြောသည့်အတွက်စာကွဲကိန်းတစ်ခုချင်းစီသည်ဆရာတို့သုတ္တကိန်းဖြစ်ရပါမယ်။ဒီမှာဆိုရင်ဆရာတို့3 square ဒီသုတ္တကိန်းပါ။ သို့ပေတော့ညာလေစစ်သည်သုတ္တကိန်းမဟုတ်သည့်အတွက်စစ်ကိုဆရာတို့သုတ္တကိန်းပြောင်းပါမယ်။သုတ္တကိန်းပြောင်းတဲ့အခါမှာစစ်သည် 2 into 3 ပဲဖြစ်ပါတယ်။အပေါ်ကသဟိုးစကွဲပါ။သဟိုးစကွဲသည်ထန်ညွန့်ပုံထုံးအခြေအားလုံးကိုထန်ညွန့်တင်ရပါတယ်။နှစ်လဲနှစ်ထပ်ပါ၊သုံးလဲနှစ်ထပ်ပါ။ထို့ကြောင့် 2 square into 3 square ပဲဖြစ်ပါတယ်။အဲ့ဒီဆရာတို့ကထူးကျူးနဲ့ညီမျှပါတယ်။သဟိုးစကွဲကသဟိုးစကွဲပါ။ထန်ညွန့်ပေါ်ထန်ညွန့်တင်ရင်ထန်ညွန့်ချင်းချင်းမျှောက်ပါတယ်။ 3 4 ပါထို့ကြောင့် 2 power 8ပဲဖြစ်ပါတယ်။ဒါကိုဆရာတို့ကအင်တာနိုဒေးရှင်းထန်ညွန့်သင်္ကေတနဲ့ဖော်ပြပါမယ်။အခြေ2ချင်းမျှောက်ရင်ထန်ညွန့်ချင်းပေါင်းပါမယ်။2 square နဲ့2 power 8နဲ့မျှောက်လို့ရရှိလာသောတန်ဖိုးသည် 2 power 8ပါ။ဒီမှာဆရာတို့အခြေ2ချင်းမျှောက်ရင်ထန်ညွန့်ချင်းပေါင်းပါမယ်။3 square နဲ့3 square နဲ့မျှောက်လို့ရရှိလာသောတန်ဖိုးသည် 3 power 4ပဲဖြစ်ပါတယ်။ into ပါ5 square က5 square ပါ into ပါဆရာတို့9ဒီ3 square ပဲဖြစ်ပါတယ်။သုတ္တစာကွဲကိန်းနေဖြစ်ရင်ဆရာတို့အကြီးဆုံးပုံစာကွဲကိန်းရှာပေးလို့ရပါပြီ။2ဒါကိုရှာတဲ့အခါမှာ2 2ပါတယ်။အငယ်ဆုံးကိုယူမှာဖြစ်သည့်အတွက် 2 power 4ပါ into ပါ။နောက်ထပ်2ဒါသည်ဆရာတို့3 2ပါတယ်။အငယ်ဆုံးကိုယူမှာဖြစ်သည့်အတွက် 3 square ပဲဖြစ်ပါတယ်။ 2 power 4 16 ပါ3 square ဒီ9ပါ16 6 4 144ပဲဖြစ်ပါတယ်ရရှိလာသောအကြီးဆုံးပုံစာကွဲကိန်းကိုပြောပါဆိုရင် 144 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ် 3 ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ